video ကျွန်တော်ရဲ့ဆန်ဆက်ရီဗာဗျူရီဇော့မှာလုံမယ်ကိုစားနေဝင်ထည့်ရဲ့မွေးနေ့ဟိုသွားမယ်ဗလော့ဖြစ်ပါတယ်ဒီနေ့ကပြောမယ်ဆိုလို့ရှင်ကျွန်တော်အလုံနဲ့ရှုပ်တဲ့နေ့လို့ပြောလို့ရတယ်ထွက်မှာ၃နာရီလို့ထွက်မှာအခုဆိုလို့ရှင်မယ်၂နာရီတောင်ထိုးတော့မှာကျွန်တော်အခုချိန်ထိရေးမချိုးရသေးဘူးပြီးတော့ပစ္စည်းတွေအရင်ပဲထည့်ရသေးတယ်ကျွန်တော်ဒီနေ့ယူသွားမယ်ပစ္စည်းတွေကကျွန်တော်က
လေးထည့်သွားတာပါဒီနေ့ကကျွန်တော်တို့ studio ထဲမှာအာတာလေးရောက်နေပါတယ်အာဘာလို့လဲဆိုတော့ဒီကောင်ဒီနေ့ photo shoot လိုက်ရတာပါကျွန်တော်မနက်ကတော့ photo shoot တခုပြီးသွားပါပြီဒီကောင်အခုပုံနေ edit နေပါတယ်ကင်မရာမန်တွေကတည့်ရ2000ဒီ USC ကနေပြီးတော့ကျွန်တော်ဟိုဟာငားလာတာပါ6300ငားလာတာပါအဲ့တော့ကျွန်တော် render ကချူတောင်းနေပါပြီကျွန်တော်ရေအခုတွားချိုးလိုက်ပါအောင်မယ်ဆိုတော့ပြီးသွားတော့မှာပဲကျွန်တော်အထုတ်ပိုးတွေယူပြီးတော့အာရှင့်မိုင်ကကိုဆိုးကိုနဲ့စုရက်ကိုတွားလိုက်ပါအောင်မယ်ကလိုင်းရောင်ပုံပို့တာဗျာကျွန်တော်ပုံကြီးကိုကာပါထားပြီးပို့ပလိုက်အကောင်နောက်ပါကောင်အခုကတော့ကျွန်တော်အဝေးစားလဲလဲပြီးွားရေလဲချိုးပြီးွားကြီးခေါင်းမှာလျှော်ထားတယ်ဒီနေ့ကဆိုတော့ကျွန်တော်ပစ္စည်းတွေယူပြီးတော့ရှင့်မိုင်မှာကိုဆိုးနဲ့ကြတော့မှာလေဆုံးတော့မယ်အခုကကျွန်တော်ရှင့်မိုင်ရောက်ပါပြီအခုခဏနေလို့ရှိရင်ကိုဆိုးကရောက်တော့မယ်လို့ပြောတော့သူ့ခဏဆောင်နေပါတယ်ပြောလို့ရှိရင်ကျွန်တော်တို့အဲ့အတူတူထွက်မဲ့ကားအစီကိုတောင်းပါမယ်အဲ့တော့တောင်းတော့ပါမယ်ပါမအောင်မယ်ဘာမှမပါဘူးဘလုံးလေးကိုဘွားကကျွန်တော်ပြောတဲ့စကားလိုပဲကိုဘွားကကိုကပြင်းပြင်းပဲကိုဆိုးကကိုနေစောပါပြီဆိုတော့ကျွန်တော်ကားပေါ်ရောက်တော့မှာပြန်တွေ့ပါမယ်โอเคกาบอรอยောက်ပါပြီเอ๊ะอะไรอ่ะได้ๆๆตัวนี้เลยย้ายตัวเองกูย้ายแล้วก็เราเนี่ยโฮสต์บดูเลยจอห์นขึ้นมาดิย้ายกูย้ายมาเว้ยแล้วเราเนี่ย BTS Color นี่แหละวะสเปนอนีโซ้ใกล้น่ะกูเคยให้อ๋องโซ้ล่ะบาดิอเมียอนีโซ้รู้อยู่ชิงกาอาเชนล่ะแค่เลยสุโลเปียงไม่ไล่ล่ะเคยให้อ๋องนี่เคยให้เลยขึ้นตัวสิดีบาดิကွာတော့ကားရရောရှယ်ပိတ်နေပါတယ်ရန်ကုန်မြို့ရဲ့အခြားအတိုင်းပါပဲဆိုတော့ကျွန်တော်အခုကတော့အမြန်လမ်းပေါ်ရောက်နေပါပြီတယောက်အေးတယောက်တပူးကြီးနေတာကနေကြပါတယ်အဲ့နော်ဘုဆိုလို့ရရင်ကျွန်တော်တို့ Sunset River View ရဲ့ဝင်းတဲ့လမ်းကိုရောက်နေပါပြီအထဲတော့5မိနစ်လောက်ပဲဝင်ရတယ်လို့ပြောပါတယ် Sunset River View သွားဖို့ဟာဟုတ်ရောဒီဘက်လေးဒီစီးဒီစီးဒီဒီကျနော်ကျွန်တော်ရောက်ပါပြီဒါတော့ကျွန်တော် sound system စမ်းနေကြတာပါဘယ်လိုလဲဟုတ်ကဲ့ကျွန်တော်စိတ်ပြေမှရှိမှဒါကြီးတွေ့တယ်ဘယ်ရသွားလဲရှိပေါ့ဆိုတော့ဘူဟာတိုင်းပါလိုက်ပါမယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ sunset river view resort ကိုရောက်ပါပြီဒီမှာတော်တော်လေးတာယာရန်ကုန်လိုမျိုးမီးပြတ်လို့စူညံနေတာတွေမိကုန်းတန်းတွေရှူစရာတွေဘာမှမလိုလုံးဝတတရားเนาะဟိုမှာဆိုလို့ရှိရင်ကျွန်တော်တို့တက်ဖို့နူပါဘယ်ယူပါအဲ့တော့ကိုဆိုးပါအဲ့တော့ကျွန်တော်ကိုဆိုးပါကြောင်းနေပါပြီနည်းနည်းအောင်ဆိုးရအောင်เนาะကျွန်တော်ထွက်လာနည်းနည်းဆိုးတယ်ဒါပေမဲ့ဒီမှာတော်တော်လှတယ်ဒီမှာတော်တော်လှတယ်လားတာလားတာလည်းအရန်မဝေးဘူးဗျာတနါရီလောက်ရန်ကုန်နဲ့ဆိုလို့ရှိရင်တနါရီလောက်ပဲမောင်းသွားတယ်အေးစစ်စစ်ပဲဒီမှာမိသားစုနဲ့လာပြီးတော့အနာယူကျင်တာတော့ပါလို့ဆိုလို့ရှိရင်လည်း fine တယ်ဒါမှမဟုတ် border အပေါင်းတင်းနေနဲ့စုပြီးကဲကျင်လည်း fine တယ်အခုအသာကြာကလက်ရှိမိရတာဒီမှာလက်ရှိမိရတယ် internet လည်း line မိတယ် internet လည်းဟုတ်တယ်ကျွန်တော်ကတော့ဖုန်းကြည့်လိုက်တော့ဖုန်းကလည်းမကြီးအတိုင်အပြည့်ပဲဆိုတော့ fine တယ် internet လည်း fine တယ်ဒီမှာအဲ့တော့ပြောစရာတိတ်မရှိဘူးဟို camping experience မရှိရဲ့လူတွေဒီ campground ကိုလာလို့အဆင်ပြေတယ်ဗျာဘာလို့ဆိုပုံမှန်ဆို camping ကပြန်မန်းနေလေဟိုကြွပြင့်တဲ့ထိုးဟဲ့ဟိုအလုံးဟဲ့ဒီအလုံးဟဲ့ဒီမှာကျတော့ဒီမှာရောက်လာပြီဆိုတော့ရှင်နားကြံနေရတယ်အများကြီးပဲဒီမှာကတော့ ready ပဲဟိုကဘန်ဂလိုပဲတဲချင်တာဒါမှမဟုတ်တက်နေပဲနေချင်တာသူတို့အကုန်စီစဉ်ပေးထားတယ်ပြီးတော့အစားအသောက်ကလည်းဒီမှာတခါတယ် chef တွေပါရှိတော့ခွက်တိပဲရေလေ fine အဲ့ဒါလေးကတော့ကိုယ့်လိုဘာမှမလုပ်တဲ့လူတွေတော့ကတော့ ready ပဲပါပြီဒီနေ့ဒီမှာတိတ်ပြီးပြောမကောင်းတဲ့ချက်ကတော့ရာတီဥရုကအုံမိုင်းနေပါရန်ကုန်ထဲကလန့်နေရအခုဒီမှာလည်းမိုးစရွာနေပါပြီဆိုတော့ဒီနေ့ကတော့ကျွန်တော် indoor ပဲပုံများဖို့များပါလေရတယ်ဟန်နီကမရှေ့ပါပဲကဲ1 2 3 3 yes ကျွန်တော်တို့ဗီယာမှုတွေတည်ပြီးနေရတော့ကျွန်တော်တို့ကိုရဲဝင်းအောင်ရေးဖြစ်ပါလေဟာရေပြည့်သွားလို့ရှင်ရေကြည်ပြီးတော့တက်တာဟိုးပွာဆင်းလာပြီဆိုတော့ညာရင်းကြီးတက်လာတော့လုံးတက်လာပြီအဲ့ဒါကြီးကအပြည့်ပြီးတော့သူကဆယ်ပိတ်လိုက်တဲ့အတွက်ကြီးကကြည်ဆင်းလာအပေါ်မှာသူကလှောင်ထားတဲ့ဆယ်ကအကြီး3-4ခုရှိတယ်အဲ့ဒီကနာဆယ်လာဟာ
ဆိုတော့အဲ့အချိန်ဆိုတော့အာရေကိုဖြတ်တိုက်လာတဲ့အခါနဲ့ဒါပေမဲ့ဒီမှာဟိုအချိန်ဆိုလာအဲ့လိုပေါ့အခုစတင်မှာကုန်ပြီးအော်တိုကလောက်ဆိုရင်လေအခုအရင်နှစ်တွေလာရေသာမရသေးပြီမြဲအဲ့အချိန်အေးနေအေးနေအများပဲလာချေလို့အေးစစ်စစ်အဲ့တော့ကလမ်းဆစ်လျှောက်လို့ရတယ်ဘာလို့ရလဲဆိုရေကနင်းသွားတဲ့အတွက်ဒီဘက်ဘေးမှာကြောက်ဆောက်အရင်လာဟုတ်ပြီအဲ့ဒီတစ်ခေါက်တင်တာမှတ်မိတာမေးပါလေကြောက်တယ်အထက်ထက်ထက်အထက်ထက်မဟုတ်အဲ့လိုအထက်ထက်တင်တယ်လေကြောက်တယ်အရင်လာဆိုတော့ကျွန်တော်တို့ကအခုကတော့အာကမ်ဂရောင်းမှာရောက်နေတာပါအခုကတော့ကျွန်တော်တို့တန့်နေတော့မချပြသားသေးဘူးပေါ့ဘာလို့လဲဆိုတော့မိုးဝင်းဆိုတော့မြေကြီးတွေပါတယ်ကလေးတက်ခဲလို့ရှိရင်အနေရရှိမှာဆိုလို့ဆိုတဲ့တော့ကြောင့်အာကျွန်တော်တို့ရဲ့ကလေးတိန်ကိုဒီဖြစ်ပါအဲ့ကလေးတွေဝင်းတို့ပါပြစ်တယ်ညာဖြစ်တယ်ဆိုတော့စီဒါပြန်ဖြေရအောင်အေးတော့ခုပြန်ဖြေအောင်နေပါနော်ဖြေတော့မယ်ဟိုကျွန်တော်ခိုးနားလေးကိုမနေ့ကညမဆင်းရသေးဘူးအဲ့တော့တချို့ပါကြည့်ကြပါမယ်ไปโดจ๊อกติอ๋อเนี่ยวะโอยันดาลีดีนาลีเยเด้มวยโหมีเด้โหขอบ่าวครับเนี่ยไปโดคุณดิเนี่ยดีกว่าตรอซ้านี่เนาะโนล่ะมีเปซ้านี่ดูแลเต็มเลยดูกระเดะเลเปดไหนต่อโหเปซ้านี่เอเลเปดไหนต่อมั้ยเลเปดไหนต่อเราไม่ติดป่ะกอดีนี่มายัวต้วยไล่เราเนาะนี่ก็ไม่ติดป่ะสัตว์ตั้วลุชิงชิงชิมาหมดเบ่ห่มเลยอยู่เรา35ป้าย35ป้ายอ่ะก็ไฮเวย์ปอดแล้วพี่รอแล่นจับไปตั้วကကြင်တော့လေတမန်တော့ဒီကောင်ကစားဒီကောင်ဟိုကောင်ပစားတယ်ဒီကောင်ပစားတယ်အောက်ကြည့်ပြီးစနေပါမယ်ဒါ vlogging နဲ့ဆိုတော့ okay တကြည့်အောင်ဟိုကမင်းညာမကြည့်ရသေးဒီကောင်မင်းတော့တော်တော်သားရတယ်ကျွန်တော်ရန်ကုန်နဲ့လုံးဝမတူတော့တဲ့အရာသာမျိုးရရန်ကုန်မှာဆိုလို့ရှိရင်မနက်မိုးလင်းလို့ရှိရင်ဟိုဘက်အင်းကလည်းမိဆက်ထားမောင်းဒီဘက်အင်းကလည်းမိဆက်ထားမောင်းစက်ရုံနေလုပ်ငန်းနေထားလုံးနေတာစူညံပေါ်လို့ရရင်ဒီမှာကျတော့လုံးဝရန်ကုန်နဲ့လည်းအရင်အဝေးမဟုတ်ဘူးရဒါပေမဲ့လည်းတကယ်တကယ်ကျတော့ဟိုမျိုးတဘာဝအရာသာလုံးလုံးပြီးပြီးသွားရတယ်ကျွန်တော်တို့မျိုး camping experience နဲ့လုံးဝ ready မဖြစ်သေးတဲ့လူတွေအတွက်လည်းသူကဒီလိုမျိုးကျွန်တော်တို့အခြေတန်းရှိအိမ်လေးလည်းရှိတယ်လို့မျိုးလို့ bungalow လေးလည်းရှိတယ်ဒါတော့ဘင်္ဂလိုရီမှာတတောက်တတာတဲရင်လည်းဒီမှာအနားလာယူလို့ရတယ်ဆိုတော့စိုးရအောင်မစိုးဒီ resort ရဲ့ founder ပြောတာကျတော့ဒီမှာမိသားစုရဲ့အများကြီးလက်မခံဘူးတဲ့သူကလည်းလူဦးရေအကန့်အသတ်နဲ့ပဲလက်ခံတယ်ဟို dinner party ရော staff party ရောဆိုလို့ရှိရင်တော့အယောက်60လောက်လက်ခံတယ်လို့ပြောတယ်ဆိုဒီမှာ chef တွေရောဘာရောအကုန်လုံး ready ရှိရဆိုတော့ပွဲတွေဘာတွေလုပ်ချင်ပြီဆိုလို့ရှိရင်လည်းတခါလေဟိုလူကြီးပဲလာရုံပဲဗျဘာမှတိတ်ပြီးတော့အစားအသောက်အတွက်ပြင်ဆင်ရတော့ဘာလို့လဲတိတ်မရှိဘူးပြောတော့ဒီမှာတော့ sound system ကောင်းကောင်းလေးရှိရဆိုတော့ပွဲပိုင်လောက်ချင်တော့ဒီမှာ ready ပဲ။ဒါကတော့ကျွန်တော်တို့ photo shoot session လေးပါ။ဟာရောတကယ် vlog ကြီးရိုက်နေတာ။ Hello မင်္ဂလာပါ။ဟာရောကျန်းလိုက်လားဘာဖြစ်တာလဲ။ကျန်းမင်္ဂလာဒီမွန်တော်မိုက်ဟုတ်တယ် sorry ။ Hello ။ဒါကဂျော်နသန် vlog လေးဖြစ်ပါတယ်။ကျွန်တော် Evan မှာဒါကတော့ဝင်ဖြူပါ။ဒီပါသူ American မြန်မာပါကျွန်တော်ရန် blogger ဒါကတော့ ZV1 ပါဟုတ်ပါ you ZV1 လေးတော့တဘောကြတယ် ZV Eden ဆာလို့ဟုတ်ကဲ့ပါဘာလို့ဆိုပေါ့ ZV1 ကျတော့နေရာရှိတယ် ZV Eden ကျတော့ဟို client ကြီးဝါတယ် ZV Eden ကတော့မလေးတော့ဟို brick light ရယ်ဆိုလို့ရှိရင်လည်းကွာကင်မရာကြီးအကြီးဖြစ်ပါတော့ CV Eden ထပ်စားလို့ရှင်6600ပဲတွားလိုက်တာပေါ့ကောင်းနော်ကျွန်တော်မနက်စာစားကိုစောင်းနေကြတာပါအခုတပွဲလုံးနဲ့ byte တွေတော့စားနေကြပါပြီတလုံးလုံးကဘယ်ချိုကြီးဆိုအော်နေရတယ်တစ်ခွက်ဟိုနက်စာနဲ့ပတ်သက်ပြီးတော့ဒီ byte မျောလဲထားတယ်ပေါ့နော်ညတာကျွန်တော်ကတော့သမင်းကြော်လေးမျောလင်းထားပါတယ်သမင်းကြော်ချစ်တူအကျော်လေးစားခြင်းလားအကျော်လေးစားအကျော်လေးမပဲကြော်မပဲကြော်တို့အဲ့လိုဘူးသီးကြော်တို့အဲ့ဒါလေးနဲ့သမင်းကြော်လေးနဲ့ကျဲဥကြော်လေးနဲ့ဆိုတော့ကတော်ရရပဲ share ပဲအတော်ကြီးပါရေမွေးကားတော့ပါဟိုးရအောင်ကျဲနေတော့တော်တာကြီးကချက်တာတန်းညက်တယ်တော်တော်ညက်တယ်ဖူဂျီဖန်ကဘယ်လိုပဲပြောပြောချက်တာတန်းကတော့ညက်ပါတယ်ဒါပေမဲ့မဝယ်ပါဘူးဘာလို့လဲဆိုတော့ Sigma 16ရှင်တူဝင်တော့မှ2သိန်းလောက်ဈေးပို့များလို့ပါကိုဆိုလို့ရှင်တော့ကျွန်တော်တို့ဝါဒီဥအောင်ဆွဲနေတာကတော့မီရာတက်တာပြီးပါကိုယ်ရင်ကိုယ်ထားပြီးစားကိုကိုယ်မို့လို့စားရလားကိုယ်မဟုတ်လဲစားပါပဲစားမို့ပဲအားကျွန်တော်တို့သမင်းကြော်လေးနဲ့ပါသူဆိုပါခုမှလုပ်ပါလေခုမှလုပ်ပါလေအိမ်မက်တွေကောင်းနေပုံနေအာဘဲဦးကြော်ပါချေရဲမောင်ကြော်ပါချေပါပဲဟိုခွာမဟုတ်သူတို့ဟိုတော့ခံရတယ်ဆော်ရီထက်ကြော်ထားတယ်ဟုတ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 ်တော့အားမလာစိတ်ချတာနောက်ဘူးမသိဘူးဘာလဲဟိုအပေါ်ကလည်းတူတူ
ဆိုတော့ကျွန်တော်သမင်းရော်လေးစားလိုက်ပါဦးမယ်ဒီနားမှာဟိုဘေးကြီးပါဖဲ့ရတယ်ဒီတက်ကပါဟိုဘေးကြီးဟိုဘေးကြီးဆိုတော့ဒီအလုံးကြီးရမှာပါဟိုဘေးကြီးကိုဟိုဘေးကြီးကျွတ်လိုက်ပါဘေးကလည်းရံကောပါရံကောပါတဲ့ဒါရံကောတရားကျောင်းပါဆက်နေမြန်အောင်ပါဆွဲလိုက်အောင်ဆိုတော့ကျွန်တော်တို့ဗီဒီယိုလေးနည်းနည်းလေးတွားယူလိုက်ပါအောင်မယ်တို့မယ်ဝင်ကြအောင်ကြောင်းပါလိုက်ဆိုတော့ဒီနေ့ကဗီဒီယိုလေးရိုက်မလို့ဘူးကအသေးတန်ယူပါနေပါလေစိတ်တော့မကောင်းပါဘူးဘူရောဇေကတော့ကျွန်တော်အကဂိမ်းဘယ်ပေါ်တင်ပြီးတော့ vlog နေတာပါအဲ့တော့လက်မောင်းတန်ပါလေကိုကဗီဒီယိုလေးရိုက်မလို့ကိစ္စကြီးကိုမိုးကအတကုံရွာလာတော့ကျွန်တော်ခဏလေးအထဲမှာဝင်ပြီးတော့အောင်းလိုက်ပါအောင်မယ်အဲ့နေရာမျိုးအရန်ရွာလိုက်တော့ကျွန်တော်တို့အပြင်ထွက်ချင်တာမှမရလိုက်ဘူးအဲ့ဒါနဲ့ပဲကျွန်တော်တို့ tech vlogger တစ်တိုက်ဟာတယောက်ပါလာတဲ့ကင်မရာကြီးယူဆန်းလိုက်ကြအဲပြောလို့ရှိရင်ကျွန်တော်တို့ပါလာတဲ့ဖုန်းနေပြီးတော့အသစ်ထွက်မဲ့ဖုန်းနေအကြောင်းပြောလိုက်ရင်လည်းပဲကျွန်တော်တို့ရဲ့ quality time လေးကိုကုံဆုံးလိုက်ကြပါတယ်ပြီးတော့ဒီခီးစဉ်လေးဖြင်းပြအောင်ကူညီပေးရဲ့ brother John ရောပြီးတော့ကျွန်တော်တို့မွေးနေ့ရှင်ကိုစားနေဝင်ဆက်ကိုရောထပ်ပြီးတော့ဒီရနေပြီးတော့ကျေးဇူးတင်လိုက်ပါတယ်ပါ Thank you so much လာလာခဲ့ပါအောင်မယ်လာခဲ့ပါလာခဲ့ပါ AC လူဆုံးတော့များများလာခဲ့လေဟုတ်ကဲ့ပို့တော့ပြောဖို့ကောင်းဟုတ်တယ်နော်ကျွန်တော်လူရှုလာအောင်မယ်ကျွန်တော်ဟုတ်လားဟုတ်လားကျွန်တော်နောက်ထပ်အဲ့ဘက်ကလေထပ်ပြီးတော့အိမ်နဲ့ထပ်ဆောက်ရမယ်ဩဟုတ်ပြီးရင်ဟိုရှေ့မှာနောက်ထပ်ဟို reception တခုဆောက်လိုက်အဲ့ဒါဆိုရင်ဒီဇင်ဘာလောက်ဆိုရင်လုံးဝ final ပါ final ရှေ့ပဲအဲ့ချိန်တော့ထပ်လာခဲ့တယ်ထပ်လာပြန်နော်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အိမ်ပြန်ကြတော့ပါပါအကုန်လုံးလည်းအလုပ်တွေများနေတော့တယောက်တည့်ရက်လောက်စီပဲရတော့တခြားတော့မနေခဲ့အောင်နောက်ကလာရှုပ်နေရပါနောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ ACC ဒီမှာလာပြီးတော့ကျွန်တော်စိတ်ကြိုက်ကဲပြီပါပြီအိမ်ပြန်တော့ပါမယ်ဘူတော့အိမ်ပြန်တော့ပါတော့မယ်အဲ့လိုကလေးအကင်လေးနဲ့ရှိနေတော့ကျွန်တော်ဗလော့ပြောပါပြောတာပေါ့ပြောပြောတဲ့ကိစ္စကတော့မပြောနဲ့ပြောတာမှပြေးနေပြောတာမှရှက်ရှက်ရှက်ထက်လာခဲ့ပါသွားရအောင်ခင်ဗျအချိုးရလာအောင်ဟာလာမှာပေါ့သူဆုံးလာမှာဟုတ်တယ်မအဲ့တော့ကျွန်တော်တို့ရန်ကုန်ရောက်မှပြန်တွေ့တော့